မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိတ်ဆွေတို့ဆရာကဒီနေ့မှာတော့2024ခုနှစ်အောက်တိုဘာလဆယ်လပိုင်းအတွင်းမှာဗုဒ္ဓဖူးရဟူသာသမီမိတ်ဆွေတွေအတွက်ဒီရက်ဆယ်လပိုင်းတွင်မှာဘယ်အရာတွေအကျိုးပေးအားသာကောင်းမှုပြီးတော့ကံကောင်းစေမလဲဘယ်အရာတွေအတ္တိသင်နေရမလဲဆိုရယ်တရားတာဟောစရာကိုဆရာကဟောကြားပေးมาဖြစ်တဲ့အတွက်ဥစွာဒီဆယ်လပိုင်းတွင်မှာဗုဒ္ဓဖူးရဟူသာသမီမိတ်ဆွေတွေအားလုံးဘေးဘီယာမှန်သမျှဝေးကွာကြပါစီကြောင်းဆရာကမေတ္တာပို့ဆုတောင်းထောပနာပြုလိုက်ရပါတယ်ခင်ဗျဒီရက်2024ခုနှစ်အောက်တိုဘာလအတွင်းမှာဗုဒ္ဓဖူးရဟူသာသမီမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိမှာမိမိရဲ့ကံဟာဓာသွားထက်ကပြားရည်ဇာလို့ဖြစ်နေတယ်ဆိုလိုချင်တာကဗျာဆရာကတင်စားပြောလိုက်တာဓာသွားထက်ကပြားရည်ဇာဆိုတာတစ်ခုခုကိုလုံမယ်ဆိုလို့ရှိရင်အစမှာနည်းနည်းလေးယုံကံနေရတယ်နည်းနည်းလေးဟိုတာမန်ထက်တော့ပုံမှုပြီးတော့တို့ဆော့ဆော့ချီချူမဟုတ်ပဲနဲ့အစမှနည်းနည်းလေးရုန်းကန်နေရတတ်တယ်လို့ဘာကိုလှုပ်လို့ဒီလာတာအတော်တွေမှာဇွဲရှိရှိနဲ့ရဲရဲဝံ့ဝံ့ချစ်တို့ဆောင်ရလှုပ်ဆောင်မှသာအာတာမဲလာဖြစ်တဲ့အတွက်မိတ်ဆွေတို့ဟာငကူကမိမိရဲ့စိတ်ကပွက်ပြက်ပြက်နိုင်တတ်တဲ့သူမျိုးကြီးရွယ်ချက်ကိုဟိုတာဂတ်ကိုထားတဲ့အခါမှာလဲလုံးဝဟိုဇွဲမရှိဘူးစိတ်အားမထက်သန်ဘူးဆိုရင်မဆတာကောင်းတယ်တဝက်တပြက်ပြီးစလွယ်ဖြစ်တာမျိုးမပြီးမပြက်ဖြစ်တာမျိုးတွေဖြစ်တတ်တဲ့အတွက်ဘာကိုလှုပ်လို့လုံးမယ်လို့ဆုံးဖြတ်ပြီးရင်မိတ်ဆွေတို့ရဲ့ကံအနေနဲ့ဆိုရင်ဘာကိုလှုပ်လို့တေချာတယ်ရအောင်လုပ်မယ်ဆိုတဲ့စိတ်မျိုးမွေးမှသာအောင်မြင်မဲ့လားသို့မဟုတ်ရင်အစဉ်ပြေမဲ့လားဖြစ်ပါတယ်ဒါပြင်မိတ်ဆွေတို့အနေနဲ့ဒီလာတာတော်တွေမှာဆိုအထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအသက်ရှူကြတာမျိုးတွေနှလုံးနဲ့ပတ်သက်တဲ့ကျမ်းမာရေးတွေနှလုံးနဲ့ပတ်သက်ပြီးမောတာမျိုးပန်းတာမျိုးတွေနဲ့ပတ်သက်ပြီးဖြစ်ရတာမျိုးတွေအသက်ရှူကြတာမျိုးတွေအနှဲငယ်ဖြစ်ရတတ်တယ်ထို့အတူပဲမိတ်ဆွေများအနေနဲ့မကောင်းတဲ့အတိုက်အခိုက်အလောကီပညာအတက်အစီအရင်တွေကြောင့်ဖြစ်စေတော့ဓာတ်နဲ့ရေရာတွေကြောင့်မိထွန်းတာမျိုးတွေကြောင့်ဖြစ်စေမကောင်းတဲ့အတိုက်အခိုက်အတက်ပညာလေးတွေကျမ်းမာရေးညာလာရင်ဒါလေးတွေကိုလည်းမပေါ်ဖို့လိုအပ်ပါတယ်ဗျာနော်ဟိုမကောင်းတဲ့ပညာရက်တွေနဲ့မိမိကိုမနာလိုလို့လုပ်ငန်းနဲ့ဖြစ်စီအလုပ်နဲ့ဖြစ်စီအကြောင်းအရာမျိုးစုံနဲ့ပြူစားတိုက်ခိုက်တတ်တဲ့အတွက်တာမန်ထက်ကျမ်းမာရေးရှူချလာပြီဆိုရင်တော့ဖြင့်ဒါမျိုးတွေကိုတည်ထားပြီးတော့ဂယူဆိုင်ဆင်ရင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အိမ်မက်အပီမှာမကောင်းတာမျိုးမစင်းလို့တုတ်တန်းလို့တင်းညိုင်းလို့မတ်တာမျိုးတွေလူသေးလို့တေပြီးသားသူတွေမတ်တာမျိုးတွေခွေးလိုက်တာမျိုးတွေခွေးကြိုက်တာမျိုးတွေဒီလိုအိမ်မက်တွေမှန်ရင်မိတ်ဆွေအနေနဲ့နီးဆက်ရဘယောဂအတိုက်ခေကူးတဲ့ဇာတိနာမှတည်ထားဆင်ကျင်ပြီးတော့စစ်ဆေးကြည့်ပါခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ငွေကြီးနဲ့ပတ်သက်လာရင်တော့ဒီလတာတော်တွေမှာဘုတ်ဖူးရအောင်သားသမီးများငွေကြီးဟာဘာမှစိုးရိမ်စရာညံ့စရာတော့ဘာမှအထုတလဲမတွေ့ရဘူးငွေကြီးကဟာမိတ်ဆွေတို့အနေနဲ့ငွေမမြဲတော့အပတ်တာမျိုးဖြစ်တော်ညာလေဘာကိုလှုပ်လို့အစမှာတော့နည်းနည်းလေးငွေကြီးနဲ့ပတ်သက်လို့ကုန်တာမျိုးတွေဖြစ်ရတတ်တယ်ဒီရက်ဘုတ်ဖူးရအောင်သားသမီးတွေကဒီလတာတော်တွေမှာအထူးသဖြင့်ပထမလရဲ့အစတရက်နေ့ကနေပြီးတော့ခုနှစ်ရက်နေ့လောက်ထိကိုတော့ငွေကြေးကံနဲ့ပတ်သက်အတက်နိုင်ဆိုရင်းနှီးလှုပ်ဆောင်တာမျိုးတွေဝုံဝင်နေရင်းနဲ့လှုပ်ဆောင်တာမျိုးတွေအတက်နိုင်ဆိုတတိထားဆင်ကျင်ပြီးတော့ဂယူဆိုင်ဆင်ကျင်ပြီးပါငွေကြေးနဲ့ပတ်သက်ရင်ကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်ပါဒါဆိုရင်အောင်မြင်မယ်အထူးသဖြင့်ငွေကြေးကံနဲ့ပတ်သက်လာရင်လက်လွန်ထားတဲ့ငွေကြေးတွေကိုပြန်လည်ပြီးတော့အာမနာတဲ့ငရဲဝန်းတောင်းဆိုပါဒါဆိုရင်ငွေကြေးနဲ့ပတ်သက်လို့ရရှိတတ်တယ်အထူးသဖြင့်ဆွေမျိုးသားချင်းကိစ္စလေးတွေကြောင့်လူမှုရေးကိစ္စလေးတွေကြောင့်အပေါင်းသင်းမိတ်ဆွေကိစ္စလေးတွေကြောင့်တော့ငွေကြေးအဲမလူလာအပ်ပဲကုံအားတက်တာမျိုးလေးတွေဖြစ်ရတတ်တယ်တပည့်လက်သားသာသမီကိစ္စလေးတွေကြောင့်เนาะကိုကြောင့်မဟုတ်ပဲねအိမ်ကိစ္စမဖြစ်မနေတုံးရတဲ့လူမျိုးရေးကိစ္စတွေမှာတော့အတုံးများနေတာမျိုးကြောင့်ခိုလိုပဲညှိနေရတတ်တယ်သို့တော်ငွေကြီးနဲ့ပတ်သက်ရင်တော့အဲ့ဒီတပည့်လက်သားသာသမီကြောင့်ဖြစ်စေလူမျိုးရေးကိစ္စလွယ်ကျန်တာတော့ဘာမှစူးစူးဝါးမရှိပဲねရရှိတတ်ပါတယ်ငကိုကလက်လွန်ထားတဲ့မိတ်ဆွေများငွေကြီးနဲ့ပတ်သက်လို့ရေရဲဝင်းတောင်းမှာပြောဆိုပါငွေကြီးပြန်လဲရရှိတတ်တယ်ဒါအပြင်ဒီလက်တာအတော်တွေမှာဆိုဗုဒ္ဓဘုရားသာသမီတွေအတွက်အကျိုးပေးတဲ့လုပ်ငန်းများအနေနဲ့ဆရာဥစွာဖော်ပြပေးခြင်း ਨੇ ဒီရတာတော်တွေမှာဗုဒ္ဓဘုရားသာသမီတွေဟာ OA Xiaomi လုပ်ငန်းတွေအကျိုးပေးပါတယ်ထို့အတူပဲစားသောက်ကိုလုပ်ငန်းတွေအကျိုးပေးပါတယ်ကွန်ပျူတာစာရေးကိရိယာနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်ဘာသာစကားအသင်တန်းနဲ့ပတ်သက်တဲ့အလုပ်တွေအကျိုးပေးပါတယ်ထို့အတူအများနဲ့ပတ်သက်တာတွေအဖွဲ့အစည်းနဲ့ပတ်သက်တာတွေအကျိုးပေးတယ်လို့ငကူကကိုပိုင်လုပ်ငန်းလုပ်ချင်တဲ့မိတ်ဆွေများကိုပိုင်လုပ်ငန်းစတင်လှုပ်ဆောင်တာမျိုးရင်းနှီးတာမျိုးတွေအကျိုးပေးပါတယ်ငွေကြေးနဲ့ပတ်သက်လို့နော်ဟိုဆွမ်းနာလို့ပေါ့လှုပ်ဆောင်တဲ့အလုပ်ငန်းလေးတွေမှာပုံမှုအားသာကောင်းမှုပြီးတော့စတင်လှုပ်ဆောင်တဲ့အလုပ်တွေစက်ပစ္စည်းကိစ္စတွေစံစီစေးစားစားတောက်ပုံနဲ့ပတ်သက်တာတွေရှမ်းတက်သီးနှံတွေစိုက်ပျိုးသီးနှံတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးတယ်မိတ်ဆွေတို့အနေနဲ့ဒီအပတ်တာတော်တွေမှာဟိုမိတ်ဆွေဟောင်းနေမိတ်ဆွေဟိုစွနာပေါ်ငကူကမိတ်ဆွေလေးအဟောင်းနေဆရာသမားဟောင်းနေရဲ့အကူအညီထောက်ကူကိုများစွာရရှိတတ်တယ်ဝေးကွာနေတော့ညီကိုမောင်နှမတွေနဲ့ပတ်သက်လို့ပြန်လဲစုံစည်းရတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါအပြင်လုပ်ငန်းကိစ္စနဲ့ပတ်သက်လို့အလုပ်ကိစ္စနဲ့ပတ်သက်လို့ငကူကကိုကစတင်လှုပ်ဆောင်ရန်အတွက်ရည်ရွယ်ထားတဲ့မိတ်ဆွေများရဲရဲဝံ့ဝံ့ချစ်တိုးဆောင်ရလှုပ်ဆောင်မှလုပ်ငန်းနဲ့ပတ်သက်ရင်အောင်မြင်မှုတိုးတက်မှုကိုရရှိမယ်။သို့တော့
ရာထူးလုပ်ငန်းကိန်းငန်းနဲ့ပတ်သက်ရင်ငါကရာထူးလုပ်ငန်းကိန်းငန်းနဲ့ပတ်သက်ရင်ရာထူးတိုးမဲ့မိတ်ဆွေများဒီကာလအတော်အတွင်းမှာရာထူးတိုးထက် မိမိလက်ရှိနေရာကိုတော့မှအတိုက်ခိုက်ကင်းအောင်မြဲအောင်ကြိုးစားရတတ်တဲ့လဖြစ်တဲ့အတွက်တော့မျော်လင့်ချက်ကိုအတတ်နိုင်ဆုံးလျှော့ချတာဟာမိတ်ဆွေတို့အတွက်အသင့်တော်ဆုံးနဲ့စိတ်အဖြေဆုံးဖြစ်ပါလိမ့်မယ်။ဒါအပြင်ငဘူကရာထူးတိုးဖို့အတွက်ဒီကာလအတော်တွေမှာပြောဆိုမယ်ဆိုရင်တော့အတတ်နိုင်ဆုံးဒီလဟာအောင်းဤထားပါရာထူးလုပ်ငန်းကိန်းငန်းနဲ့ပတ်သက်လာလို့ချင်းအတိုက်အခိုက်လေးတွေအပြိုင်
ပြီးတော့စိတ်ပေါ်လူပံစိတ်မောလူမဖြစ်ပြီးထင်းငေါ်မှုကြံ့ကြံ့မှုတွေကြုံရတတ်တဲ့အတွက်ဒီလာတာတို့တွေမှာဗုဒ္ဓဘုရားတော်သမီးတွေကယာလူလုပ်ငန်းကိန်းငန်းနဲ့ပတ်သက်ပြီးယာလူတိုးရဲ့အလုပ်တွေနေရာထိုင်ခင်းအပြောင်းအရွှေ့နဲ့ပတ်သက်တာတွေအိမ်ဆောက်တာတွေเนาะဆက်ပစ္စည်းအစော်ရင်ဝယ်တာတွေဒါမျိုးကိစ္စလေးနဲ့ပတ်သက်လို့အထူးဂရုစိုက်ဆင်းနေပြီးပါပြီးတဲ့အခါမိတ်ဆွေတ
တဲ့သူတွေတို့ဟိုညာညာနေလက္ခဏာမျိုးကိုဝင်တယ်ညာညာနေလက္ခဏာမျိုးမိမိအိမ်ကိုအပူတော့ကတခုပေါ့ဥမာအိမ်တော်ကြီးနဲ့ပတ်သက်ပြီးစိတ်ဆိုးပြီးဆင်းလာတဲ့အပူတယ်မျိုးတို့နော်တကယ်ဟိုဒီလိုအပူတယ်မျိုးတွေအတက်နိုင်ဆိုအိမ်ကိုညာအိမ်ညာနေခေါ်တဲ့အခါမိမိရှိဖို့ပါအဲ့ဒီအပူကကူးဆက်တတ်တဲ့ကံမျိုးကူးဆက်တတ်တဲ့သဘောမျိုးတွေ့ရတတ်တဲ့အတွက်အတက်နိုင်ဆိုကိုယူဆိုင်စင်ရင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ယင်ဆက်ပစ္စည်းတွေနဲ့ပတ်သက်ပြီးကိုယ်တိုင်မောင်းနေတဲ့ဗုဒ္ဓဘုရားတော်သာသမီတွေအတက်နိုင်ဆိုဘယ်ယူဆိုင်စင်ရင်ပေးဖို့လိုအပ်ပါတယ်ယင်ဆက်ပစ္စည်းနဲ့ပတ်သက်လို့အတက်နိုင်ဆိုထိခိုက်ချနာမှုလေးတွေဖြစ်ရတတ်တာမျိုးနော်ဟိုစနလို့ပေါ့ဟိုမိမိအနေနဲ့ဟိုမဖြစ်တန်တာမဖြစ်အောင်တွေးထက်တန်ယူကိစ္စလေးတွေမဖြစ်တန်အောင်မဖြစ်ရလေအောင်ဒါလေးတွေကိုတော့တတိထားဆင်ကျင်ပြီးတော့အတတ်နိုင်ဆုံးဖြည်းဖြည်းမှန်မှန်ပေါ့နော်တနေ့တလံပကံပဲရွေးမလဲဆိုတဲ့စကားပုံကိုသာနှလုံးချမှုပြီးတော့အတတ်နိုင်ဆုံးတတိထားမောင်းနေဆင်ကျင်ဖို့ဆရာမိတ်ဆွေများကိုဆရာမှားကြလူပါတယ်ခင်ဗျရဝေးမှဆွေမျိုးသားချင်းတွေရဲ့စိတ်တော်ကပေးမှုလေးတွေကြုံရတာမျိုးရဝေးမှသားသမီးတွေရဲ့စိတ်တော်ကပေးမှုလေးတွေအနေငယ်ကြုံရတတ်တယ်ထို့အပြင်နိုင်ငံခြားခရီးသွားတဲ့ကက်ကိစ္စနဲ့ပတ်သက်တာတွေပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေပြည်တွင်းခီးသွားလာမှုနဲ့ပတ်သက်တဲ့ကိစ္စတွေမှာမလူလားအပ်ဖဲနဲ့အထင်ငေါ်အကြံကြာလေးတွေပေါ်ရတတ်တယ်ထို့အတူပဲပြည်ပလုပ်ငန်းတွေခီးသွားလုပ်ငန်းတွေနိုင်ငံခြားပတ်စပို့ဗီဇာလုပ်ငန်းတွေနဲ့ပတ်တိုင်ကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာထက်အခြားတဦးတယောက်အတိမိတ်ဆွေအတိတဦးတယောက်ရဲ့အကူအညီနဲ့ရယူလှုပ်ဆောင်လိုက်ပါဘာသာစကားနဲ့ပတ်သက်တာမျိုးလေးတွေမှာတော့အတတ်နိုင်ဆုံးအားသာတော်ညာလေပြပါခီးသွားနဲ့ပတ်သက်တာလေးတွေတော့ထင်မှကြံ့ကြမှုလေးတွေကြုံရတတ်တယ်လို့အဲနေရာထိုင်ခင်းနဲ့ပတ်သက်လို့လည်းအပြောင်းအချွေလေးအားနေတဲ့အတွက်အတက်နိုင်ဆုံးအဲမိမိလက်ရှိနေရာကနေအပြောင်းလဲလောက်တာအပြောင်းအချွေလောက်တာမျိုးခီးသွားလာတာမျိုးတွေချွေတာလွတ်လွတ်ရွရွဖြစ်စီတဲ့အရာမျိုးလေးတွေဒီလအတွင်းမှာအားနေပါတယ်အတက်နိုင်ဆုံးကံညှက်နေတဲ့မိတ်ဆွေများညင်ညင်လေးနေပါကံတက်နေတဲ့မိတ်ဆွေများကလည်းလက်ရှိနေရာကနေပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားပါဒါပေမဲ့အပြောင်းလဲကြီးချင်းချက်အနေနဲ့အာတခုကိုပြောင်းပြီးတော့မှတခုကတိထပ်ပို့ပြီးစိုးနေတာမျိုးတွေဖြစ်ရတတ်တဲ့အတွက်ဒါလေးတွေတစ်ချက်ကိုတတိထားဆင်ညင်ပေးဖို့လိုအပ်ပါတယ်အဲဘာသာဆန်းလို့ပေါ့ sorry ဟိုလူမျိုးချတိုင်းတပါအဲလူမျိုးမတူတဲ့သူတွေနဲ့ပတ်သက်ပြီးတော့အယုံမလွယ်ပါနဲ့ဟိုလို online social media နဲ့ပတ်သက်ပြီးတော့လူလိမ်ခံရတာမျိုးဘာသာခြားတွေနဲ့ပတ်သက်ပြီးတော့ဟိုဆရာကဘာသာရေးကိုခွဲခြားပြောတာမဟုတ်တော့ဥမာပေါ့ဟိုလူမျိုးချတွေနဲ့ပတ်သက်ပြီးတော့နိုင်ငံခြားနယ်ခြားတွေနဲ့ပတ်သက်ပြီးအတတ်နိုင်ဆုံးလူယုံမလွယ်ပါနဲ့လူလိန်ခံရတတ်ပါတယ်လူငယ်တွေအရှိရေးမှာတော့ချစ်သူကြီးစားသမီးကြီးစားနဲ့ပတ်သက်ပြီးအရှိရေးမှာမိမိဖြစ်လို့တော့ကိစ္စတွေကိုဖွင့်ပြောလိုက်ပါမျက်နှာပွင့်လန်းပြီးအရှိရေးမှာတော့အားသာကောင်းမှုပြီးတော့မေတ္တာရေးမှာလည်းအားသာကောင်းမှုနေပါတယ်ငကူကဝေးကွာနေတော့သမီးကြီးစားများအနေနဲ့အဲမိမိတို့ပြန်လဲအဆက်အသွယ်ရရှိတာမျိုးပြန်လဲစုံစည်းရတာမျိုးအဆက်အသွယ်ပြန်နေတဲ့သူများပြန်လဲအဆက်အသွယ်ရရှိတတ်တယ်လို့နှစ်ဦးနှစ်ယောက်ငကူကသွေးအေးနေတဲ့အရှိရေးမှာတော့ကောင်းမှုအောင်တယောက်နဲ့တယောက်ညီညီနိုင်နိုင်နဲ့ဆောင်ရွက်ရင်အဆင်ပြေသွားနိုင်ပါတယ်တို့ရပြီနံပါတ်၁တရှက်အိမ်အောင်ပြုမဲ့ကိစ္စမျိုးတွေတိုင်ပင်တာမျိုးလေးတွေမိဘလူကြီးမိဘနဲ့ဆက်ဆက်ကြောင်းလမ်းမှုကိစ္စလေးတွေအဲဒီလိုတိုင်ပင်တာမှန်မဲ့ကိုကတိုင်ပင်မိလိုက်ပြင်မဲ့ကိုယ့်ရဲ့ကံဟာညံ့သွားတာမျိုးကိုယ့်ရဲ့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တရားမကြိုက်လို့အဖြစ်အခက်ခဲအဖြစ်အနှောင့်လေးတွေပေါ်ထွက်တဲ့အတွက်ကြောင့်မလို့ဒီကာလအတော်တွင်မှာအိမ်အောင်ပြုမဲ့ကိစ္စဆက်ဆက်ကြောင်းလမ်းမဲ့ကိစ္စလေးတွေကိုအတတ်နိုင်ဆိုဘုဒ္ဓဘုရားဥဒသမီးတွေဖြစ်နိုင်ရင်တော့ချောင်ပေးဖို့လိုအပ်ပါတယ်ဝါကလည်း18ရက်မှ17ရက်မှထွက်မှာဆိုတော့เนาะအဲ့ကြတော့မိတ်ဆွေတို့အနေနဲ့နောက်လာမှဆောင်းလိုက်เนาะဆိုတော့ကောင်းပြီနောက်တစ်ခါကျတော့အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့ငွေကြီးကြောင်ဘာမှစိုးရိမ်စရာမရှိဘူးအိမ်တော်ဘက်နဲ့ပတ်သက်ပြီးငွေကြီးဝင်လာတာမျိုးအိမ်တော်ဘက်နဲ့ပတ်သက်ပြီးတော့ငကူကအဆက်အသွယ်ပြတ်နေတဲ့မိတ်ဆွေတွေပြန်လဲအဆက်အသွယ်ရရှိတာမျိုးတွေကြုံရတတ်တယ်တို့ရတွင်အိမ်တော်ကြီးနဲ့ပတ်သက်လို့စကားများရပြီဆိုရင်မိမိရဲ့သားသမီးကြောင်
ตัวมหัศวิมิวตาจิงกิสาลีดิจาวโนสกามิอาญาลามิวมิมิเอ็งนำปากกาตะพัดดูกาตะพัดดิลนับพันยูลีดิจาวโนเอ่อเจตนาใดใครชี้ดินลีดิปอว่าตะบาร์เลยปีนี้อันนี้เป็นตัวอย่างเลยดีลาดาโดดมาพามาสุยิสยามชิดลูกูเต็นยูเจเนียกูเลยลีลาบิดอายุสุสัยกูเต็นยูโลยาดลูและชีมิมิตะบิดากูเวลัดวิจจะจะอาตงชามิสุยเลยเอาเมียนายเนี่ยแกมิวลีตุยาเลยตัวโดปุถุยาวตาตมีเดียอาตากามุยจูบีบาร์เลยถ้าเป็นดีลาดาโดดมาสุยอันนี้ยาว อัตตาอย่างนี้กูอัตตาไหนกูตัดชี้ชัดเจนไปว่าทุกอย่างต้องสู้ๆอย่างกูขยี้ทว่าตามีว่าอาเนสีบาร์เลยทุกอย่างเป็นไม่สวยเลยเนี่ยสันนิษฐานมีเต้าจ่าตามีเนี่ยตัวพันลูกดามิวดีอัตตาไหนส่วนสิ่งที่ตัดชี้ไปว่าถ้าเป็นกูสันนิษฐานในพิเดอัตเทอร์เลดีที่ดีปนะอาซาชิเอลงานในลักษณะสิ่งเนี่ยปัตตาดารีนอนนับว่าโอ้ส่วนนั้นงานยากที่ตัวเนี่ยปัตตาดารีนับว่า โอ้สนาลูกอาตชูจัดแต่เป็นนั่งลงโยกอาชีพนั้นชีจัดแต่ไม่สวยมีอาตามาถ้าบูบีโดจะมาอยู่ไซต์ในนารีซีออนซีกันเนี่ยปัตตาบีโดสนาลูกว่าพี่อันนี่เลยเป็นแม่มาพี่เอาเพื่อนมาเข้าในอาตัยกับอาตบินยาลีพิวซาอาตัยกับดามลีดาลีกูโรตัดทิศสิ่งนี้ไปว่าจันทร์อาลงอารมณ์ไม่สวยอ้อยยังเท้าอารมณ์สิ่งบีนี่เลยจันทร์อาพมาสู้ว่าไม่สวยถ้าเป็นไม่สวยรู้จูบีอาตาสีโตนั่นแหละนี่เนี่ยสวยที่กันนะงากันนะกูกันนั่นนี่ฮะไม่สว
ကျွန်တော်တို့ကိုအာတာတူတာကောင်းမှုပြီးတော့ကံကောင်းစီပါလိမ့်မယ်အရေးကြီးသောကိစ္စရံတွေကိုလှုပ်ဆောင်တဲ့အခါတန်ရင်းမှုနေသားသမီးတို့မဟုတ်ကြာစာပိသားသမီးတွေထိုရက်ဒီမှာစတင်လှုပ်ဆောင်တာမျိုးဟာမိတ်ဆွေရဲ့ကံကိုတူတက်စီပြီးအတန်းနိုင်ဆုံး နေကိုကရဲ့ကံကိုနေကြစီမဲ့ပစ္စည်းမျိုးတွေအထူးသဖြင့်စနေနံပစ္စည်းတွေဖက်နှက်တို့မိအိမ်တို့တပူးတို့အစရှိတဲ့အရာလေးတွေအထယ်လေးတို့အတန်းနိုင်ဆုံးမိမိရဲ့မွေးနေမှာမဝယ်ပါနဲ့ပြီးရက်အခါရွှေကိုဝယ်စုလို့တော့ရတယ်ဝယ်ရကိုကိုယ်တိုင်စင်မြန်းတဲ့အခါမှာအဲ့ဒီရွှေဟာရွှေရအကြောင်းမျိုးမျိုးနဲ့အဲ့ဒီရွှေကြောင့်သူမဟုတ်ငွေကြီးခက်ခဲတခုခုပေါ်လာတတ်တဲ့အတွက်ဝယ်တော့စုထားပါမ
ยันนี่ยงกันบีโร่สิอาเมทัดแต่มาเนี่ยเลี้ยงยาลีบอดแต่เด็กคือตัวเนี่ยปัตตาลีดีแต่ไหนก็ไปยุ่งใส่บ้าแต่ถ้ามีเด็กเป็นลัตตาเนี่ยปัตตาลูโร่สิเนี่ยเป็นมายาลาบอกนักวิชาการดีด้วยสมัยปีดูดีสิบีลาลามิวยาชิตาตุลูกูบายลูสลงงานนี่ลูสอนุเรมิสุเมะแต่แกกูเยี่ยงเว้ยเนี่ยซาเดมาซาเดเนี่ยค่ะนี่กูมารมาเนี่ยปัตตาลูเอ็นนุยเนี่ยปัตตาลูมีด้าสุเนี่ยปัตตาลูไทมิเอ็นบีโร่นี่นี่ไหนไหนลูกบ้าสิบี
ောင်ရွက်တဲ့အခါမျိုးတွေကြာရင်မိတ်ဆွေတို့အနေနဲ့ရှင်ရှင်ဝိဝိဘာမှလုပ်စရာမလိုဘူး။တော့မိမိရဲ့လူရကိစ္စအမှုကိုအောင်မြင်စေဖို့အတွက်မျက်စွာဖျားမှာရေဘူးကတစ်ခွက်ရေအေးကတစ်ခွက်နှစ်ခွက်ကိုတော့ပကံပြားနဲ့ထည့်ပြီးတော့လှူပြီးတော့လူရကိုစူတောင်းပြီးတော့သွားပါ။ဒါဆိုရင်မိမိရဲ့အကြံစီတွေအောင်မြင်ပြီးတိုးတက်သွားပါလိမ့်မယ်။အဋိဋ္ဌံပြုလို့တဲ့ဆရာရဲ့ဗုဒ္ဓဘုရားကိုတာသမီမိတ်ဆွေများအဋိဋ္ဌံပြုလို့တပတ်ဆိုရင်တော့အဝိစာစရဏတမန်တော်ဆိုတော့ပတိကိုတနေ့ကို၄ပတ်လုံးနဲ့၁၈ရက်တိတိရာဟုသာသမိတွေဆိုရင်တော့တနေ့ကို၄ပတ်လုံးနဲ့၁၂ရက်တိတိအဋိဋ္ဌံဝင်မှာဂျိုတက်လိုက်ပေါ့ဗုဒ္ဓဘုဆိုတော့၁၈နှစ်ရာဟုဆိုတော့၁၂နှစ်အဋိဋ္ဌံဝင်မှာတနေ့ကို၄ပတ်လုံးနဲ့ဒါဆိုရင်မိတ်ဆွေတို့ရဲ့အကြံစီတွေအောင်မြင်ပြီးအခက်အခဲဆိုတာမရှိပဲလိုရာမှန်ပါဗျာပြည့်စုံအောင်မြင်လာမှာအတေကြပဲဖြစ်တယ်ဒါအပြင်မိတ်ဆွေတို့အနေနဲ့မိမိတို့ရောင်ကုန်ဝယ်ကုန်တွေအယောင်းတွတ်အယောင်းထက်စီဖို့မပြောမီဆရာငယ်နားပြည်တယ်မိခင်ခွန်ကို3932316 WhatsApp Telegram မှာဖြစ်စီ Viber မှာဖြစ်စီဆက်သွယ်မိမြန်နိုင်ပါတယ်ခင်ဗျာเนาะအခြားနေရာက TikTok Messenger တွေရာနေဆရာဧည့်သည်လက်မခံပါဘူးခင်ဗျာကျေးဇူးတင်ပါတယ်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတွတ်အယောင်းထက်စီဖို့မိတ်ဆွေအနေနဲ့နှင်းစီပန်3ပွင့်ကိုเนาะနှင်းစီပန်3ပွင့်ကိုတေခွင်းလေးနဲ့စီးစီးပြီးတဲ့အခါမိတ်ဆွေရဲ့ကုန်ပစ္စည်းရောင်းကုန်တွေကိုထိတွေ့ရိုက်ပုတ်ပြီးတော့ရောင်းထွက်ပါစီဆိုပြီးတော့မိမိလိုရာဈေးလေးနဲ့ရောင်းထွက်ပါစီဆိုပြီးရိုက်ပုတ်ထိတွေ့ပြီးတော့ဘယ်လက်လေးနဲ့ရိုက်ပုတ်ရမလဲနှင်းစီပန်3ပွင့်ကိုအဲတေခွင်းလေးနဲ့စီးဘာရောင်ဖြစ်ဖြစ်ရတယ်စီးပြီးတဲ့အခါကျလို့ရှိရင်မိတ်ဆွေတို့ရဲ့ဘယ်လက်ကလေးနဲ့เนาะဟိုမိမိရောင်းကုန်ကုန်ပစ္စည်းတွေကိုထိတွေ့ရိုက်ပုတ်ပြီးတော့ရောင်းထွက်ပါစီလို့စုတောင်းလိုက်ရင်အယောင်းတွေအယောင်းထက်ပြီးတော့အဲရောင်းပန်းဝယ်ပန်းတွေပွင့်လန်းလာမှာအသေးကြပဲဖြစ်တယ်အဆက်ဆက်ရရအစဉ်ပြေစီပြီးတော့ငွေကြေးကံကောင်းစီရန်เนาะဗုဒ္ဓဘုရားဟောသာသမီးတွေဒီရက်တလတာတို့တွေမှာပြုလုပ်ရမယ့်ရေရာအနေနဲ့ဆိုရင်တော့မိတ်ဆွေဗုဒ္ဓဘုရားဟောသာသမီးတွေအနေနဲ့เนาะကျွေပကံများတစ်ချက်တည်းမှာเนาะကျွေပကံများတစ်ချက်တည်းမှာကျေလို့အစိမ်းရောင်ဖျောင်းနိုင်လေတရားရင်ကိုထွင်းအဲဒါဟုတ်တချို့မိတ်ဆွေတွေကိုဆရာဖော်ပြပြီးတော့တိအောင်မယ်เนาะကျွေပကံများတစ်ချက်တည်းမှာအစိမ်းရောင်ဖျောင်းနိုင်လေတရားရင်ကိုထွင်းမိတဲ့အခါမှာဟိုအီမီဖျောင်းနိုင်လေနဲ့မီလေးညှိအဲ့ဒီအစိမ်းရောင်ပေါ်မှာเนาะဒါပြီးတော့ EAEAO ဆိုပြီးလက်ခုပ်အစနာလို28ခေါင်းယူ၅လုံးမဲ့ EAEAO
EAEAO အဲ့ဒါလေးကို28ခေါက်ပြီးတော့နှစ်ခွန်ကဝင်နှဝင်လေးဥပမာကျွန်းနဲ့တို့ပါလို့ဆိုဝင်နှဝင်ဆိုတော့အဲ့ဒီ28ခေါက်ပြီးရင်လက်ခုပ်လေးနဲ့ညှိလိုက်ပါအဲ့ဒါကိုဘဏ္ဍာကျင်လို့တခါလို့28ခေါက်လို့အားတိုင်းလို့တတိယတိုင်းလို့ငွေဝင်ကျင်တိုင်းလို့